တ်များအားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ generation စသတင်း channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ channel လေးကို like and subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်ယခုတင်ဆက်ပေးခြင်းတဲ့သတင်းများကတော့နှမ်းဆန်တွင် TNL ကိုဥတီခြင်းမဟုတ်ပဲ PDL များကိုတိုက်ခိုက်ခြင်းဖြစ်ကြောင်းစစ်ကောင်စီပြောခွင့်ရသောမဲလုံးတို့အဖွဲ့မှအယူကွက်နေပြီးပြည်သူတွေကိုလိန်စင်လုပ်နေကြောင်းသတင်းနဲ့အတူရန်ကုန်တွင်အုပ်ချုပ်ရေးမှူးများကိုကျန်းဖို့ပါတီဝင်များဖြင့်အစားထိုးရန်ခင်ဗျားတို့အဖွဲ့မှစတင်လှုပ်ဆောင်နေကြောင်းသတင်းနှင့်ပတ်သက်ပြီးမပန်ဆယ်လိုရဲ့ထိမိလာတဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းအနေဖြင့်စစ်ကောင်စီတပ်အကြရှုံများခဲ့သည့်ရှမ်းပြည်နယ်မြောက်ပိုင်းနန်းစံတိုက်ပွဲတွင်ပလောင်တောင်မြို့သားလွတ်မြောက်ရေးတပ်မတော် TNL ကိုဦးတည်တိုက်ခိုက်ခြင်းမဟုတ်ဘဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကိုသာတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းစစ်ကောင်စီပြန်ကြားရေးဘက်ကဆိုပါတယ်။တိုက်ပွဲအစပိုင်းတွင် TNL ကနားလည်မှုလွဲပြီးပြစ်ခတ်မှုများဖြစ်ခဲ့တော်လဲ NUG, CRPH, PDF တို့နဲ့သာတပ်ဆိုင်ကြောင်းစစ်ကောင်စီတပ်ကနေရှင်းလင်းအသိပေးသည့်နောက်တွင် TNL ကသဘောပေါက်နားလည်လက်ခံခဲ့ကြောင်းယမန်နေ့ညပိုင်းကစော်မဲလုံးခိုင်းတဲ့စစ်ကောင်စီဝါဒဖြန့်မီဒီယာများမှတဆင့်ပြောဆိုလာခဲ့ခြင်းဖြစ်ပါတယ်။အဆိုပါတိုက်ပွဲတွင် PDF များ၏လက်နက်ခဲယမ်းများနှင့်အလောင်းများသိမ်းဆည်းရမိခဲ့သည့်အပြင်၎င်းတို့ဘက်ကသေဆုံးထဏ်ရာရသူများရှိကြောင်းစစ်ကောင်စီကထုတ်ပြန်လာပါတယ်။စစ်ကောင်စီတပ်သည်လေကြောင်းနှင့်လက်နက်ကြီးပစ်ကူအများအများသုံးက TNL ဌာနချုပ်ရှိနိုင်သည့်ဟူယူဆရသည့်ကုန်းသားရွာတွင်ရဟတ်ရင်လေးစီးဖြစ်စဉ်ကအနီးပတ်ဝန်းကျင်ရွာများကိုစီးနှင်းတိုက်ခိုက်ခဲ့တော်လဲ TNL ဌာနချုပ်အထိမရောက်မီတွင်ဝိုင်းပတ်ချိန်မုံခံလိုက်ရခြင်းဖြစ်ပါသည်။သို့သောစစ်ကောင်စီကမူပလောင်ဒေသမှတဆင့်လက်နက်ခဲယမ်းနှင့်ဖောက်ခွဲပစ္စည်းများတည်ဆောင်လာသောစကိုင်းတိုင်းအတွင်းက PDF များသည့်နန်းစံမြို့နှင့်ကုန်းသားရွာတဝိုက်သို့ရောက်ရှိနေသည်ဟုသတင်းရသဖြင့်ဒီဇင်ဘာလ9ရက်နေ့တွင်ဝိုင်းပတ်ပိတ်ဆို၍တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းဆိုထားပါသည်။ဒီဇင်ဘာလ9ရက်နေ့မှ12ရက်နေ့အထိ6ရက်စတိုက်တိုက်ပွဲပြင်းထန်ဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်များဝင်ရောက်ခဲ့သည့်ကုန်းသာရွာ၊ဟူမန်၊ပန်လော့နှင့်ပိန်းလုံရွာများကို TNL တပ်ဖွဲ့များကထိန်းချုပ်နိုင်ခဲ့ကြောင်း TNL သတင်းနှင့်ပြန်ကြားရေးဌာနမှဒုဗိုလ်မှူးကြီးတိုက်ကြော်ကပြောထားပါသည်။တိုက်ပွဲအတွင်းနှစ်ဖက်ထိခိုက်မှုများရှိတော်လဲထိခိုက်ကြဆုံးမှုအရေအတွက်ကိုလက်တလောတွင်မသိရှိရသေးသောဒုဗိုလ်မှူးကြီးတိုက်ကြော်ကဆိုထားပြီး TNL မြေပြင်တပ်ဖွဲ့ဝင်များနဲ့ဤဆက်သည့်သတင်းရင်းမြစ်တဦးကမူတိုက်ပွဲအတွင်းတွင်စစ်ကောင်စီတပ်ဖွဲ့ဝင်80ဦးနှင့်အထက်သေဆုံးပြီးတပ်ဖွဲ့ဝင်28ဦးကို TNL ဘက်ကအရှင်ဖမ်းမိခဲ့ကြောင်းဆိုပါရယ်အဲ့ဒီသတင်းအကြောင်းအရာနဲ့ပတ်သက်ပြီးမပန်ဆဲလို့မှလည်းစော်မဲလုံးရဲ့အယူအကကိုအခုလိုပြောဆိုထားပါရယ်တင်နီလာအေးကဘဲပြန်တွေညာပြန်တွေရောဖေတော်မှာညီကိုရန်ဆတာမဟုတ်ပါဘူးဟိုကောင်လေးတွေကိုလာရှာတာဆိုပြီးထဲလျှော်ချသွားပါလေရောတဲ့လေမိုက်တဲ့ကောင်ထွက်ခဲကြံတဲ့ကောင်ငါနဲ့ချမယ်ဆိုတာမျိုးအကောင်တရာကျော်ပြုတ်တာဗီဒီယိုတွေနဲ့တခွာတော့နည်းနည်းမှမလျှော်ဘူး MWD မှာအောင်ပွဲဆင်နိုင်ခဲ့သည်ဆိုတာကြီးပဲဒါမျိုးပြောဖို့ဆိုတာကလည်းချီးစားပြောမှဒါမျိုးယုံမှုဆိုတာကလည်းချီးစားယုံမှပဲရမှာဒါမျိုးကိုထိုင်ခွေဖို့ဆိုတာကလည်းစစ်ခွေးနဲ့ဘောမာတွေအတွက်ချီးပါကျန်းသူဖြစ်အောင်မှရမလားလို့ခြားကြည့်တာပါခံရတော့လေဖင်တစ်ချက်မတွတ်ပါဘူးရဲရဲတိုက်ရဲရဲခံရဲရဲပြန်ချော့ဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်ထို့နောက်ကိုစင်တော်နိုင်မှလည်းစတီဗင်ချောင်းကားတဲ့ကမိုက်တက်ကောင်ထွက်ခဲ့ဆိုတဲ့အခန်းထဲတောင်တူသေးတယ်တကယ်လဲထွက်လာရောမင်းကိုပြောတာမဟုတ်ဘူးဆိုပြီးအယူကွက်နေနေတာဆိုပြီးစော်မဲလုံးတို့ရဲ့အယူချင်းနဲ့အကွက်ကိုပြောဆိုလိုက်တာပဲဖြစ်ပါတယ်ထမှန်တင်ဆက်ပေးခြင်းတဲ့တရင်ကတော့ရန်ကုန်တိုင်းအတွင်းတွင်ရက်ကွက်နှင့်ကြေးရွာအုပ်ချုပ်ရေးမှူးများကိုကျန်းဖို့ပါတီဝင်များဖြင့်အစားထိုးရန်စတင်လှုပ်ဆောင်မှုများရှိနေကြောင်းမင်္ဂလာတုံနှင့်လဲကူဒေသခံများ၏ပြောဆိုချက်အရသိရပါသည်မင်္ဂလာတုံမြို့နယ်တွင်တပ်ဆိုင်ရာကျန်းဖို့မြို့နယ်ပါတီဝင်အဖွဲ့များကရက်ကွက်များအလိုက်နေရာဒေသကျွမ်းကျင်ပြီးပါတီဝင်ဖြစ်နေသူများစီရင်ကောက်ခံကရက်ကွက်အုပ်ချုပ်ရေးမှူးများအဖြစ်ခန့်အပ်ရန်ပြင်ဆင်လျက်ရှိနေပြီးအချို့ကိုစတင်ခန့်အပ်နေပြီဖြစ်ကြောင်းသိရပါသည်မင်္ဂလာတုံမြို့နယ်ကြံခင်းစုရွက်ွက်ဘက်မှအုပ်ချုပ်ရေးမှူးအသစ်ကကြံခိုင်ရေးပါတီဝင်ဦးမြင့်စိုးဖြစ်သွားပါတယ်အခြားနေရာတွေမှာလည်းအဲ့လိုတခါတဲ့အပြောင်းအလဲလုပ်မယ်ပြောတယ်မင်္ဂလာထုံမှာရှိတဲ့ရွက်ွက်14ခုလုံးမှာအုပ်ကြီးတွေအကုန်လဲမယ်ပြောတယ်လလော့ဆယ်3မြင်းဆောင်ကရွက်ွက်လဲလဲသွားပြီဟုမင်္ဂလာထုံဒေသခံတဦးကပြောပါတယ်ကြံဖို့ပါတီဥက္ကဋ္ဌအခင်ကြီးကပါတီဝင်များ၏လုံခြုံရေးအတွက်စီမံကိန်းများရေးဆွဲထားပြီးဖြစ်ကငယ်ရီကိုတုတ်သားကိုစုပ်ပြီးရှေ့ကိုတလှန်တိုးရမည်ဟုပြောဆိုပြီးတဲ့နောက်အောက်ခြေရောက်ကအုပ်ချုပ်ရေးရန်နေရာကိုကျန်းဖို့ပါတီဝင်တချို့ဖြင့်အစားထိုးလာခြင်းဖြစ်ကြောင်းစုံစမ်းသိရှိရပါသည်။မင်္ဂလာတုံဘက်မှာတော့စစ်တပ်နဲ့အစဉ်ပြေတဲ့အုပ်ချုပ်ရေးမှူးဖြစ်ရင်တော့ကျန်းခိုင်ရေးပါတီကမဟုတ်ရင်မထားတော့ဘူးပြောတယ်။စိတ်ပါလက်ပါရှိမဲ့အုပ်ချုပ်ရေးမှူးတွေပဲထားမယ်ပြောတယ်ဟုမင်္ဂလာတုံမျိုးခန့်တဦးကဆိုပါတယ်။
ရန်ကုန်တိုင်းအတွင်းကအခြားသောမြို့နယ်များသို့ရန်ကုန်ခေတ်တက်ကဆက်သွယ်မေးမြန်းရာတွင်မူအုပ်ချုပ်ရေးမှူးများနှင့်ရက်ကွက်အုပ်ချုပ်ရေးအဖွဲ့များလဲလှယ်မည်ဆိုသောသတင်းများရရှိလာပြီးလက်ရှိတွင်မူလက်တွေ့လဲလှယ်ခြင်းမရှိသေးဟုဆိုကြပါသည်။ဒီသတင်းကြောင်းရံနှင့်ပတ်သက်ပြီးတော့မပန်ဆဲလိုမှအုပ်ကြီးတွေနေရာတွေကိုကျန်းဖို့တွေအစားထိုးတဲ့ဟာခေါ်ရာပေါ့ခဲတလုံးနဲ့ငှက်နှကောင်ပဲညံလေးတွေကပထွေးတိုင်းပဲနော်ပူပူလေးဆိုပြီးဖော်ဖွဲ့နဲ့ညံရင်မမီတဲ့ခင်ကြီးတို့ကိုမာကြီးပံမှာအခုလိုထပ်မံပြောဆိုလိုက်တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနားဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လန်ရေးပတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။